ဒီနေ့ပွဲကတော့ကျွန်တော်တို့ရဲ့အမားလေးတွေနဲ့ပေးရတာပေါ့နော်မကွေးတင်ရဲ့သူသွားတဲ့တွဲလုံးလေးရမယ်အဲ့ဒီမှာမားလေးခရော့ဘောလေးပေးရတော့ကျွန်တော်တို့နောက်တန်းနည်းနည်းချက်ပြီးပြင်ဆင်ရမယ်ပြီးတော့နေပါကျုပ်ခိုင်းတဲ့တိုင်းကျွန်တော်တို့ကလိုက်မကစားနိုင်တဲ့ဒီနေ့ပွဲရှုံးသွားပါပေါ့နော်ဒီကွင်းဒုတိယမြောက်ရှုံးပွဲပေါ့နော်အဲ့ဒီတော့ပေးတဲ့ကျူနိုင်ရလည်းမယူပေးနိုင်တဲ့အတွက်ဝမ်းနဲ့ပါလေလို့နောက်ပွဲတွေအိမ်ကွင်းရှိရင်လည်းလာပြီးအားပေးပါအောင်လို့